ya panjang li jauh, jangan pihak pihak jemar eh. Eh panjang aro, ni emak ni dah lupa biro, yang kau mah labi ro, eh bongsan liu design terkuneh. Sao me subiro design la ada cima, ni emak si de, bawa je ni emak si de lula mu ni emak si de panjang li dulu, eh dia u teh jemar eh, eh dia mah panjang li dia mah ni ada lupa. เสียงเพลงเราอ่ะโอเคเลเวลยูเดนเราอย่างโอเคโอเคเสียงอุ้งเส้นวัวลุ่ยจ้าที่เอ็งเลี้ยงยันไล่ตัวอยู่โอเคโอเคเสียงเราแล้วลุ่ยจ้าเอ็งเลี้ยงยันไล่ตัวอยู่โอเคโอเคเสียงเราแล้วลุ่ยจ้าที่เอ็งเลี้ยงยันไล่ตัวอยู่โอเคโอเคเสียงอุ้งเส้นวัวลุ่ยจ้าที่เอ็งเลี้ยงยันไล่ตัวอยู่โอเคโอเคเสียงเราแล้วลุ่ยจ้าที่เอ็งเลี้ยงยันไล่ตัวอยู่โอเคโอเคเสียงอุ้งเส้นวัวลุ่ยจ้าที่เอ็งเลี้ยงยันไล่ตัวอ
ပထမဦးဆုံးကတော့ပြည်သူ့ကာကွယ်ရေးရှင်ကအကိုရဲ့လက်ထဲကိုရောက်အကိုရောက်တာအကိုရပြီဆိုပြီးတော့ပြေးလိုက်တဲ့အချိန်မှာပထမဦးဆုံးဖြစ်ပေါ်တဲ့ခံစားချက်မလို့ရှိတယ်ဗျ။ငကိုတဲကဒီနေရာကိုဒါလေးလိုချင်တယ်ဆိုပြီးတောင်းဆိုရတာဆိုတော့ဟုတ်ကဲ့ပြီးလဲပြီးတော့တွေ့နဲ့ကိုက်ညီပါတယ်တွေ့နဲ့ကိုက်ညီတယ်ဒီကတော့ဒီပန်းညံလေးပေါ့ပန်းညံနော်ဟုတ်ကဲ့ဟောအမရောဝင်လာနဲ့သဘာဝအရသာလေးကိုခံစားလိုက်ရတယ်ဆိုတော့သဘောကျတာပေါ့ဟုတ်တယ်နော်ကျွန်တော်လည်းဒါဒီခံစားချက်ကလေအခုဒီရက်ရောက်လာတဲ့အဲရေတံလေးကြီးကြားတယ်အဲမပန်းမင်လေးနဲ့မြင်လိုက်တာနဲ့ကျွန်တော်တို့ဒီတကယ်ကိုတောတောင်သဘာဝအရသာကိုခံစားရတယ်ဗျဟုတ်ကဲ့ဒီစိတ်ကူးတွေရောဒါအကိုဘိသုကပညာရှင်ကိုအကိုကိုယ်တိုင်တွေးတော့ပြီးတော့ပြောခဲ့ရလားဒါမှမဟုတ်အကိုဘလို့စိတ်ကူးတွေနဲ့အကိုအပ်ခဲ့လိုက်တာဒါကတော့ဒီခြံရဲ့ကျဲဝင်းနဲ့လည်းသက်ဆိုင်တယ်လို့ထင်တယ်ဟုတ်ကဲ့ဗျာဆိုပြီး80ပေတရာဆိုတော့ဟုတ်ကဲ့ဟိုအပြင်မှာပန်းညံလှုပ်လိုက်လို့ရှိရင်အိမ်ကတအားကိုသေးပြီးဟုတ်တယ်နော်ဟုတ်တယ်အဲ့လိုမျိုးလေးအဲ့ဒါကြောင့်ရနိုင်သလောက်အိမ်ကိုချဲ့ယူပြီးတော့ပန်းညံကိုအိမ်ထဲထည့်လိုက်တဲ့ဟုတ်ကဲ့အဲစိတ်ကူးနဲ့လည်းထပ်တူကြာသွားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲဒီတော့အမအနေနဲ့ရောဒီအိမ်တအိမ်လုံးမှာပေါ့အကြိုက်ဆုံးအပိုင်းဆိုပဲအပိုင်းဖြစ်မှာလေဒီပန်းညံလေးကိုဒီကော်ရီဒါလေးမှာထိုင်ကြည့်နေရတဲ့တရားတော်ပေါ်ကြတယ်ဟုတ်ကဲ့အတီးကအပြင်ထွက်ရတာရင်စိတ်သဘောမကျဘူးအိမ်ထဲမှာနေပြီးတော့ဒီလိုဒီပါရဲ့အရာလေးခံစားဘောကြောက်အောင်ပါဟုတ်ကဲ့အခုလိုမျိုးပေါ့နော်နောက်ထပ်ကျွန်တော်တို့အိမ်အစ်စ်ကိုစောက်မယ်ဘိသုကပညာရှင်နဲ့အက်မယ်အဲအဲ့ကြရင်ဘလို့စိတ်ကူးမျိုးတွေနဲ့အဲအတုံးချရင်အဆင်ပြေနိုင်မယ်လို့အခုအမတို့အကြံပေးခြင်းလေဗျအဓိကတော့ကိုဘလို့နေခြင်းလဲပေါ့ဟုတ်ကဲ့နေခြင်းနဲ့ပေါ့မိသားစုဘလို့ရှိမလဲကိုတော့နေမှာနေတာများတော့ဒီမှာကနတပြုတ်ဟုတ်ကဲ့ဗျဟုတ်ရောက်တဲ့အချိန်မှာအပန်းဖြေတဲ့ဘောဆိုတော့လွတ်လပ်လပ်နဲ့โอเคအေးဆိုင်ရနေခြင်းတဲ့သဘောပါပဲအိမ်ဆောက်မဲ့လူတွေကြာရင်လည်းအဲ့လိုမျိုးကိုလိုချင်တဲ့ဟာစဉ်းစားပြီးတော့ architect နဲ့ပြီးသူကနဲ့တိုင်ပင်ပြီးတော့တကယ်ချပြလိုက်ပြီးတော့မှစဉ်းစားတာပို့ပြီးတော့ဘာဝကြာမှာလေဟုတ်ကဲ့ပါအမအနေနဲ့ရောအဲ့လိုမျိုးဘလူးလဲဆိုတော့ကိုယ့်ရဲ့ lifestyle ကဘလူးလဲပေါ့အဲ့ဒါကိုလည်းတိကျထွက်ထွက်ဖြစ်နေတယ်နောက်ကိုကဘယ်ဟာကို enjoy ဖြစ်လဲဟုတ်တယ်အဲ့ဒါကိုလည်းထက်ထက်ဖြစ်ရယ်အော်အဲ့ခါမှာကိုနေရတဲ့အိမ်ကစိတ်ချမ်းသာဆုံးဖြစ်မှာပေါ့နော်။ကိုလည်းဆိုင်နေလဲကြိုက်တယ်။ကိုကြောရှင်းနေတဲ့ပုံစံတိုင်းဖြစ်တယ်ဆိုတော့အဲ့ဟာကြီးကိုဥသာပြီးစဉ်းစားကြပါလို့ပြောပြပါတယ်။ Okay ပါမှာကျွန်တော်တို့အချိန်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်။ဟုတ်ဒီတော့ကျွန်တော်တို့အိမ်လေးကိုနည်းနည်းပတ်ပြီးတော့လေ့လာမယ်နော်ကို။ဟုတ်ကဲ့ဟုတ်ကဲ့။အဲစိတ်ကြိုက်တာလေ့လာပြီးတော့ဟောလို့။ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအခုဆိုရှင်ကျွန်တော်တို့အိမ်ရှင်ရဲ့ခွင့်ပြုချက်လည်းရပြီဆိုတော့ကျွန်တော်တို့နည်းနည်းလောက်လိုက်ပြီးတော့လေ့လာကြည့်အောင်ရအောင်နော်။ဝါ။ဒါကတော့အဲကန်ဖြစ်မယ်ဗျ။မဆိုင်လည်းရန်လာတယ်။ဖိုက်နေဗျ။ဟုတ်ကဲ့ပါပရိသတ်ကြီးမြ။ကျွန်တော်အခုရောက်နေတဲ့နေရာကတော့ဒါအဲကန်ဖြစ်ပါတယ်။ကျွန်တော်အေဂန်နဲ့ဝင်လိုက်တာနဲ့ခန်းစားချက်ကဘာရလဲဆိုတော့ကျွန်တော်အရန်ကိုတက်တောင်တက်တာဖြစ်သွားတယ်အရန်ကိုအေဂျင့်နဲ့အရာတာကိုရပါတယ်ပြီးတော့ဒီမှာကျွန်တော်တို့ဒီအေဂန်ကလည်းအလုံးမဟုတ်ပါဘူးဒ
ဒီကျွန်တော်တို့ရှိနေတဲ့အရာတွေအကုန်လုံးကဒါတစ်ဆက်သေးသွားလို့ရပါတယ်ဒီဘက်မှာတကားလေးကားထားတဲ့ဒီဘက်ကတော့ဒါပရင်ပါပေါ့နော်ဒီဘက်ချမ်းမှာဆိုလို့ရှိရင်ကျွန်တော်တို့ထမင်းစားကန်းရှိပါတယ်ထမင်းစားကန်းကလည်းဒီအေကန်းကနေပြီးတော့ဖြောက်သွားလို့ရပါတယ်တကားကိုဖွင့်ပြီးတော့ဝင်သွားလိုက်တဲ့ထမင်းစားကန်းနဲ့ရောက်ပါတယ်ထမင်းစားကန်းကနေပြီးတော့လေဟိုဘက်ကိုအရှင်မှာပဲကျွန်တော်အရင်လွတ်လပ်တဲ့အရာသာရပါတယ်အဲဒါဟိုဘက်ကိုထပ်ထွက်သွားမယ်ဆိုလို့ရှိရင်တကားဖွင့်ထွက်သွားရင်ဒါပန်းချံအဲတကယ်လို့တဘာဝတော်တောင်အရာသာထမင်းစားကန်းနဲ့လည်းဒီယူကင်းတွေကိုခံစားလို့ရပါတယ်ကျွန်တော်ထမင်းစားကန်းကိုအရင်ကြည့်ပါမယ်ပြီးရင်ကျွန်တော်တို့ roof garden ရှိတယ်အဲပြီးတော့ကျွန်တော်တို့ဘုရားဝတ်ပြုတဲ့နေရာရှိတယ်နောက်ပြီးတော့ home theater ရှိပါသေးတယ်ကျွန်တော်အများကြီးလေ့လာကြရရှိပါသေးတယ်ပြီးတော့အရင်ဆုံးကျွန်တော်ထမင်းစားကန်းကိုလေ့လာကြည့်အောင်ပါနော်ဝါဘယ်နေရလဲဒါအခုဆိုလို့ရှိရင်ဒါကျွန်တော်အေကန်းလေးကနေပြီးတော့တကားဖွင့်ပြီးတော့ဒီဘက်ကိုကူးလာတဲ့တာနဲ့ဒါကျွန်တော်ထမင်းစားကန်းကိုရောက်ပါတယ်ပြီးတော့ကျွန်တော်တို့အခုတွေ့နေရတဲ့ပန်းချံကိုကျွန်တော်သွားပြီးတော့လေ့လာကြည့်အောင်နော哦ဟုတ်ကဲ့ဗျာအာဒီကိုရောက်တာ ਨੇ ကျွန်တော်ဘယ်လိုခံစားရလဲဆိုတော့ကျွန်တော်တို့ကောင်းကင်ပြင်ကျဲကြီးရဲ့အဲပြီးတော့ကျွန်တော်အမြင့်တနေရာမှာရောက်နေဆိုတဲ့ခံစားချက်ရဲ့ပန်းချံလေးရဲ့ရေတခွန်လေးရဲ့ခုံလေးရဲ့အာဒီနေရာမှာတော့တကယ်ကိုအပန်းဖြေလို့အရန်ကို relax ဖြစ်မဲ့နေရာလို့ကျွန်တော်ယူဆပါတယ်တကယ်လည်းဒီမှာလည်းကျွန်တော်အခုဒီနေရာရောက်တာ ਨੇ အရန်ကိုအာလန်ဆန်သွားတယ်ဟုတ်ကဲ့ပြီးတော့ထူးကြတာကဒီမှာဒီအပေါ်ကပန်းချံပေါ့နော်ဒီအောက်မှာလည်းကျွန်တော်တို့ပန်းချံခုနကကျွန်တော်တို့ရောက်ခဲ့တဲ့ပန်းချံကလည်းဒီအောက်လေးမှာပဲဗျအဲအောက်မှာကျွန်တော်တို့ငုတ်ကြည့်လိုက်တာနဲ့ဒီအောက်ထပ်ကပန်းချံတစ်ခုရေးတော့ကျွန်တော်တို့နှစ်ဆင့်ပေါ့နော်နှစ်ဆင့်ပန်းချံလေးဖြစ်ခံစားရပါတယ်ကျွန်တော်လေ့လာကြရရှိပါသေးတယ်လက်ကြည့်ပါအောင်ဗျာနော်ကဲကိုကြီးကျေးဇူးများကြီးတင်ပါတယ်ဗျာကျွန်တော်တို့11ရက်တည်းဆက်စုသမားကိုကျွန်တော်မငြင်းမညူနဲ့နောက်ပြီးတော့လွတ်လွတ်လပ်လပ်လေးလာခိုင်းနေဆိုတော့ပို့ပြီးတော့ကြိုက်တွေ့ပါတယ်